ဘာယူမလဲရွေး ညလည်းနှစ်ခုလုံးတူပဲဟာကိုငါဒါလေးကျင်လိုက် ဟဲ့နေရောနှစ်ခုကဘာမတူလဲတိကျချာကြည့်ပါဦး ဒီဖုန်းမှာ MK Ultra Protection ဆိုပြီးပါတယ်အဲ့ဒါဘာလဲဘာကွာလို့လဲ ဒီ MK Ultra Protection ဆိုတာကနေ Android ကနေပြီးတော့ iPhone 17 family နဲ့ iPhone 8 ဝယ်လိုက်တာနဲ့အခမဲ့ပါပြီးသား service တစ်ခုလေတနေ့အတွင်းမှာမတော်တဆဖုန်းချကွဲသွားလို့ပြပြင်ချင်တယ်ဆိုလို့ရှိရင်9,900ကျပ်နဲ့ whole unit replacement service ကိုအချိန်ကတ်သက်မရှိ unlimited နဲ့လဲလို့ရအောင်ပါအော်ပြီးတော့တနေ့အတွင်းမှာရှေ့မှန်ကွဲနောက်မှန်ကွဲတာမျိုးကိုလည်း9,900ကျပ်နဲ့အချိန်ကတ်သက်မရှိ unlimited ပြပြင်နိုင်အောင်ပါလေအားလုံးစိတ်ပူနေတဲ့ battery error တွေအတွက်လည်း battery replacement service ကိုအချိန်ကတ်သက်မရှိအခမဲ့ unlimited ပြပြင်နိုင်အောင်ပါ battery error တွေအတွက်ကတော့အချိန်2နှစ်သတ်မှတ်ထားတာပေါ့ ဟဲဒါဆို MK Ultra Protection ပါတာပိုကောင်းတာပေါ့နော်ငါဒါလေးယူလိုက်တော့ ဒါမျိုးကြတော့နှစ်ခါမပြရအောင်နော်တော်တော်လေးတယ်ကဲအခုကြည့်နေတဲ့သူတွေရော MK Ultra Protection အကြောင်းသိသွားကြပြီဆိုတော့ဒီ MK Ultra Protection ပါဝင်တဲ့ iPhone ကိုဝယ်မယ်ဆိုရင် Android မှာပဲရတာနော်